Sandamu,
sini tuh. Ya, ကျေးဝဲချင်းရှိနိုင်တယ်စိတ်တက်ကြစရာအကြောင်းရှိနိုင်တယ်စိတ်တက်စရာအကြောင်းရှိနိုင်တယ်ဒါပေမဲ့တင်သွားတဲ့လမ်းကဖရာအလိုတော်ရှိတော့လမ်းမှရအဆုံးမှဝမ်းမြောက်ခြင်းအောင်မြင်ခြင်းညစ်တဲ့ခြင်းဝမ်းမြောက်ခြင်းနဲ့အဆုံးသတ်တဲ့အခွင့်ကိုဘုရားကပြည့်စုံပေးပါဖြစ်တယ်ဒါကြောင့်သခင်ဘုရားလမ်းညွန်ရာကိုတွားတော်သူများဖြစ်ဖို့ယနေ့ကစတယ်ပြည့်စုံကြရအောင်အာမင်ဒီချင်းလေးကိုနောက်ဆုံ
Yeah.
Yeah.